Ta lì sopra. Araka Media American Acrylic ตะดองฐานะก็ crossover ดิကျွန်တော်ဤနေ့ကအပက်စင်ရခိုင်ဘာသာစကားဝိုင်းတောက်ကနေ့တိုင်းတောင်ဆလရီအစီဆိုင်မှာကျွန်တော်တို့အရခမီဒီယာအေဒီတာကိုသိန်းထန့်စံ AKY တော်သောကိုခိုင်ဆိုဂျပန်အခရိဆိုင်ကျွန်တော်တို့အရခမီဒီယာအမေရိကန်အခရိဆိုင် AKY တော်သောကိုခိုင်ဆိုလို့နဲ့ကျွန်တော်တို့ဒီ discussion လောက်လောက်ဖို့ဖတ်ပါလေကျွန်တော်အခုလက်ရှိမြန်မာနိုင်ငံရဲ့ရခိုင်အနာဂတ်ဆိုရီခေါင်းဆိုင်နဲ့ပတ်သက်ပြီးကလက်တလော့အော့ဖရန့်ရခိုင်ပြည်နယ်ထိမှာပြည်နယ်အတိအသင့်မှာနေပြီးတော့ကဗမာအောက်ချော်ရီနဲ့ရခိုင်အောက်ချော်ရီစက်ကူမဲ့ကူကာလမှာမလိုလားအဲ့ဒီအကောင့်အရာတီကိုဆိုရှယ်မီဒီယာလူမှု권ရပါမှာကြေကြေပြန့်ပြန့်ကြော့နေရတယ်။ယဟောင်းကဇဟောင်းလေးဆိုလို့ရှိကကြီးအစီရှိသည့်ဖရန့်ဖူရောင်းချနေရအရသေးစားသည့်ဖရန့်ဖူရောင်းချနေရလောင်းကစားဝိုင်းတီကိုတရဝံနေရအနှက်မှာကျိုးတူจิตတိပြုလုပ်နေခဲ့တဲ့ဆိုဆိုကိုဆိုရှယ်မီဒီယာလူမှု권ရပါမှာနေပြီးတော့ကြီးကြေကြေပြန့်ပြန့်မတော်တည်နေရတယ်ကျွန်တော်အချောင်းကိုပြန်ပြီးမှသုံးသက်ကြိလိုက်တဲ့အခါတရုတ်ကိုနေပြီးတော့ကအင်္ဂလိပ်အုပ်ချုပ်ရခဘင်းကိုနေပြီးတော့ကသွန်ပလိုက်တယ်ရေကတရုတ်လူမျိုးကြီးဇာဖိလာလေအလုံးဘင်းဇာဖိလာကရေကတရုတ်လူမျိုးကြီးဆိုဘင်းစားရဂလီထန်ရဘင်းစားရဂလီထန်ရနိုင်ငံရေးလေးမသိရလူမျိုးလေးမသိရစီးပွားရေးလေးမသိရရေကအခုကျွန်တော်တို့ရခိုင်ပြည်နယ်မျိုးနေအတိအသင့်မှာဒီချော်ဒီနေပြီးတော့ကတဒတ်တဆတ်နေပြီးတော့ကအသင်ထွက်လာစောစောအရှက်စောတီရိုတာရောမဟုတ်ယောတနေအရှောင်းကိုဇာပိုင်ကရက်မဲ့ထီချောင်းသန့်လေစောစောကိုနေပြီးတော့ကကျွန်တော်တို့အနေနဲ့စဉ်းစားဖို့လိုလို့ဧကစားနဲ့ပတ်သက်ပြီးကကျွန်တော်တို့ဒီအရခဝိုင်းတော်သောနာယကကြီးဥခိုင်စုအနေနဲ့ဇာပိုင်မတော်ပါလေတစ်ချက်လောက်ဝေဖန်ပြပါဟုတ်ပါရအားလုံးသာလီစောပါပြောတော့အာရက1.2 1.3 နဲ့ဒါအခုအာရကမီဒီယာကိုပရင့်ကတဲ့လူတိတ်အောင်းတော့သူပေါ့ဒါတော့ပြုပါတယ်ဒီနေ့ဒီနေ့ခါနေပြီကဲငါတို့အနေနဲ့ဒါပေမောင်လေးဆိုကဲဒီနေ့ ULAA ကနေပြီကဲရခိုင်ပြည်ကိုဒီနေ့အရှင်အတော်အတိုးတော်မှာရခိုင်ပြည်ကိုနေပြီကဲအောင်းသိမ့်ထစားပဲနေပြီကဲအုပ်ချုပ်ထစားပဲနေပြီကဲပရိုလိုရိုက်ရောအရှင်မှာဗမာနေရှိတီကလေးတော့နေပြီကဲအထွက် ULA စာကမှာအဓိကကကျွန်တော်ပရိုရှန်စကားတော့ခါတိုးတိုးနဲ့လောလောပရိုဖော့ဆိုကဲအဲရခိုင်ပြည်ကိုနေပြီကဲဒီဗမာဘုရမောင်ဝသိမ့်ထားတဲ့နောက်ပိုင်းမှာဘူချောင်းပြတထောခနာရာ94ကပေါ်နေပြီကဲတထော635ခုထိနေပြီကဲနေစင်တနိုင်တဲ့နေပြီကဲတော်လန်ကတယ်ရောအရှင်ကနေပြီကဲဘူချောင်းပြန်စနေပြီကဲရခိုင်ပြည်ဒီမရာဦးကြောင့်မရာဦးကပေါ်နေပြီကဲဒီမောင်ဘရနေထိနေပြီကဲအတူထိရှောက်လို့နေကတယ်တောင်ပိုက်တဲ့တော့ကိုထိရှောက်လို့မနေကထိရှောက်လို့မနေကဇာဂရော့လေဒါအဖတ်တွေငါတိုင်းဒီခုံးနေပြီကဲအတူတော့ကဗမာတိကနေပြီကဲညအရှင်မနေပြီကဲငါတိုင်းဒီလောက်ပြီတဲ့ဘူရှောက်ပြန်လောက်ပြီကဲဒီရန်ပြေဒီဂျမရေဘုံဒီအဖတ်တော့တောင်ပိုက်တပဲလို့ဆိုကဲညအရှင်မဘူရှောက်ဟောလို့ပါရောက်ဝန်ဆပ်လိုက်တယ်သူခဘူရှောက်ပြန်ကိုနေပြီကဲရောက်ကတော်ဘဲကလူတိကတာဖက်လာဆိုကဲဟိုအေသူရောအုတ်ရှုပ်ကဲအေထက်ဆိုးဖို့ငါရောတိစာနေပြီကဲငါရောတိကိုအခုကပါနေပြီကဲအဖတ်တယ်လဲတော့နေပြီကဲအပတိုက်စာဖောက်တယ်အေသူရောလဲတော့နေပြီငါရောလူမျိုးတဲ့ကိုအခုစနေလေဆိုရဆိုတော့ငါရောအပေါ်မတိပရော့ပလာလို့နေပြီကဲနာရောတိတ်ပြပက်လာကဲရှောင်းရဲသားလို့အောင်ဒီကြလောက်ဘူးတဲ့အဲရောက်ပဲကန်တတ်တယ်ဟဲ့
อบูอาชิมาเลยยังไปตอนนี้ดูซะเอเอก็เนี่ยไปเกิดเช่นโชคลาเลยอาชิมาประมาณนี้ชีดีก็เนี่ยไปเกิดเดี๋ยวสิ่งนั้นเดี๋ยวลูกก็ดีอากูเดี๋ยวมาไปเที่ยวมาเอาตัวมรุ่นเนี่ยเอาว่าตัวเราเดี๋ยวพอกันเสียพอเสียไรเสียที่เนี่ยไปเกิดลูกก็จะวันที่ฉันก็เดี๋ยวพอตัวมรุ่นเนี่ยไปมาเลยตัวอากูเนี่ยไปเกิดยังจะโดนที่งูกระนิราเลยอากูเนี่ยไปเกิดตัวก็มรุ่นเนี่ยรอเพื่อมาเลี้ยงตัวเนี่ยไปก็อากูจับไว้ดีกันงั้นเดี๋ยวย้อนสติมาเนี่ยไปพอชิลไลชิติกระจายเนี่ยนั่งลงที่ไอ้ที่ทุ่นงั้นเดี๋ยวน้าไปก็ลุ้นเรื่องก็ที่จะกันเดี๋ยวสติมาเดี๋ยวซีดีเดี๋ยวซีบีดีอะไรที่ก็เราขามาตากายอากูก็ตัวก็เอยูเอลเอเอก็ทิ้งชุดเราอะไรที่ก็เรามาตากายยังไงเดี๋ยวสติมาเดี๋ยวพอชิลไลชิติเดี๋ยวจังหวัดที่บ้านน่ะอยากลูกจังหวัดที่ก็เนี่ยไปเกะอเมริกันี่ไปเกะตัวตูร์บอลอะไรสุขาอีสานที่ก็เนี่ยไปเกะที่ชอบกว่าจังหวัดเนี่ยไปเกะเดี๋ยวอันนู้นดูมาเนี่ยไปเกะแล้วใครจะมีโอกาสลงมาจ้าวหินอะไรแต่เป็นอะไรสุขาทัวร์เอาความไปหน่อยเดี๋ยวตอนนี้ก็จะนับลูกก็จะไปเดี๋ยวบูชาพยานเนี่ยไปกับตัวหลังคาเนี่ยไปเกะเดี๋ยวประมาณที่ก็เนี่ยไปบูชาพยานลูกๆวันเนี่ยไปทราบก็จะไปกูเลยตัวเนี่ยเป็นสิ่งเชื่อคนเนี่ยเป็นประมาณที่กับพลังสิ่งเย้อนสมัยเนี่ยเป็นยูเอลเอไอคนเนี่ยเป็นเทกุจ้าลาบอย่างยูดีก้าก็เดี๋ยวเรายูเอลเอไอมาเลยตัวเนี่ยเป็นดาวังหิลาร์เอจัดดีกว่าเราดีก้าปริตุตินดาปอบิกเอเอซีบราดีจากาลาเลจากาสังเตลาเลสักว่าดีก้าก็ลลลาบอสุสักว่านั่นเนี่ยเป็นมรังเอเอาไปเอาอีน่าไปเลยจันวานีนั่นเนี่ยเป็นโอ้คุณที่ท่านสั่งคนนี้ไปเกะดีกาการนี้ไปเกะจันโอรสดีขึ้นเราไม่เสียนะปาร์ตี้ไปเกะที่รักให้เปรี้ยวแต่นายงานเรื่องปาร์ตี้เนี่ยรักให้ปาร์ตี้ที่นายงานเรื่องที่นั่นนี่ไปเกะปาร์ตี้สามตับลุงนั่นนี่ไปเกะรักให้เปรี้ยวที่จูบลุงนั่นนี่ก็เลยสักว่าแต่เชื่อเราสุนีบีจะมาเอาไปก็วิ่งย่อคุณเคยสู้เจ้าจอมไหมอารมณ์ตาลิจ้าบ้าสู้เกะอะกูเราแข่งไปในท่าก็นาชีในท่าก็ถ้าชิงมิวเนี่ยล่าลุสฮันลีสบากเกจันรู้อเมริกัน revolutionary period ลูกคอยอเมริกันไปทางซูมาปอบเอาข้าเซกามาเอโคโลนีเอราสุดตอนดิอังกฤษดิโอชุกไทยอเมริกาไทยกูยังไงนี่เป็นอังกฤษสุราลาเอากะอเมริกันไปดูดิวอชิงตันบุชวอชิงตันรู้อุจิบิกเป็นรถไตขายต่อเลนี่ใช่ไหมอังกฤษที่เลี้ยงทอมลาดีรวยเลยเลยร้านนี้จะมาหุ้นต่อเลนี่ที่เลี้ยงภายในตรงยี่ตาพากาเลี้ยต่อเลนี่อาจุดีกับตุนี่อันนี้ตัวเทิงชกลูร้านนี่เอาเทิงชกทับจะไปไปส่วนใครเปรย์นี่ท่านเลี้ยงเป็นภายในตรงนั่นไปแต่ใครเปรย์ก็ลาชิกะบ่มาเปรย์ลาอุทิมาบ่มาสุระบ่มาไซต์ลาอุทิมาย้อนได้ชินี่ตรงบัดนี้โอชูเลี้ยงตัวโอชูนี่ตรงบัดนี้ตัวตรงนั้นเลยကျွန်တော်တို့ ULAA ကနေပြီးခေခိုင်ပြီးစိတ်တေသအပိုင်းတော်တော်များများကိုလေထိန်းချုပ်ထားနိုင်ပြဖိုက်ပါရဲ့ဒီကလေးလုံချုံကိုလာထဲကိုတရဝံအာနာရာရှိနေကြုံမျိုးတွေမဟုတ်သည့်အခေနေထားဖိုက်ပါဆိုကြရပိုင်အနေထားမှာဒီဗမာစိုက်တဲ့တိရဇာပိုင်အကဲအញ្ញံရှိတဲ့လေဆိုကြသူတို့အရှန့်ချက်ကိုပြင်ကြရဖို့ဆိုကြ1900နဲ့ဆိုင်စင်းနဲ့ဆိုင်ခါလေအာနာသိမ့်ပိုက်တဲ့ခါပြန်လို့ပုံငင်ခဲ့တယ်ตอนแรกเนี่ยเซนาปราเกติโชคยันตัวนี้ไซเตก็ทิ้งชุกไว้เกินนายองตาเนี่ยบอกมาทิ้งไปเนี่ยตั้งไปกูผมมาไปกูมองไม่ใจไพร่ล่างตัวแผ่นดีไปสมยุชียันตัวไซเตก็อารมณ์หนาวสุดไปเลยยี่ลูกดีกูกูโดนดีกูเผาไข่ตัวลูกก็ที่ก็เผาไปเลยไม่ดีใจเลยยี่ปีข้าแต่นั่งก็วิ่งขันสู้ปอบปลาเลยได้ช่องบูช่องเนี่ยรถเจ้าก็ยังส่งบนาသူများတွေကိုပေသူရှာရှာဝန်ဆက်တယ်ရေကရတဲကနာမည်ပြတယ်ထောက်ခံမှုရောနေလာတယ်ရောက်ပိုင်ဖိုက်အောင်အခုချိန်မှလေးဗမာစိုက်တက်ကတီးမီကျော်ကရခိုင်ပြည်မှာ ULAAA ထိန်းချုပ်ပါလဲပြဝန်ပါလဲပြဆိုကသူတို့တွေ power vacuum လို့ခေါ်တယ်တင်အောင်ရှာအုပ်ချုပ်မှုလီဟာနေဆိုရင်တဖို့မျိုးအုပ်ချုပ်ရေးပြပြလောက်အောင်တဖို့ကတမန်တကနောက်ပိုက်တဲ့တဖို့နဲ့ยาเว่ยใครที่มองรูปยาชดเปลี่ยนเงี้ยสบีมันตีมันตายเนี่ยน้องชูไปพี่ค่ะ
ยานี่อ่ะมากายกายไพรออกมูยายเสวาลองกะซาอากะดิไลซามุงบิปอปาวลาออกย่อไปทู่จุ่ยผู้อมิ้วซุเตนโลชีดิบ่าวผู้สุขะอะกูเมเรอณีทาระย่อไปမျိုးโทนากะกะระอินากะกะระย่อไปตะดิตะตองกะระบ่าวสุขะอะทู่ซอริงผู้อณีทาตะคูไพไปตอแหนเอกาละตะคูตอแหนนี่ตะคูออมหลองผู้တိုင်းပြည်တပြည်လွယ်မောက်ဖို့ကြားထစ်ပါကျွန်တော်ခိုင်းပြည်သူပြည်သားတွေပျော်ဆွမ်းပါဇာခမရှိအမေတန်လေးပျော်ပျော်ပါပါနဲ့လွယ်လွယ်လဲလဲနဲ့နေထိုင်သွားပါလူဆိုတော့ကိုလွယ်လဲမှုနဲ့ကိုရှိသွားပါသို့တော်ငါလေးအခုပိုင်းဆဲကုမဲကုကာလာမှာအလုံးအရာရာကိုကောင်းကောင်းတတိထားပြီးကနေလာဖို့အချိန်ဖိုက်ပါသေးရဆိုခါကျွန်တော်ပြည်သူပြည်သားတွေကိုယ်တိုင်ကအစိစိအငေချေတိကအစအရာသေးသာတောက်စားမှုရဲ့ပြီးကရန်ကောင်းမင်းစော်ဒီကအစယပိခာ ULAA အဖွဲ့ဝင်တဲတော်အလုံးဇာတုမဆိုအထုတတိထလုံးနေကြတာဘို့အချိန်တို့မှာပါဆိုကေရအောင်ရှိုးရီဘိုက်နဲ့ပတ်သက်ပြီးတော့ခါလေးဆာလဆွနေကြပါအောင်မယ်ဆိုကေကိုအဆိုးနိုင်အနေနဲ့ပါဝါဇာပိုင်အမှန်ရှိပါလေအကိစ္စတီကိုပေါ့ပြပါအောင်အသာလိဇာပါအကူရောဟုတ်ဟောက်ပါရယ်အာတာလီဇာပါအာအလုံးကိုလေးစားပါရယ်နှုတ်ဆက်ပါရယ်အနည်းအဲကျွန်တော်တို့ခိုင်အိုင်ပေအရေးကိုကျွန်တော်အမရံကိုပရာပိကေသုံးပါဖို့ခရီးရဖို့ဆိုလိုရင်းခက်ရယ်အခုကျွန်တော်တို့အဲဘာမအုတ်ချုပ်ရေးဘရန်ဒရာဘုန်ဒီပိကေကျွန်တော်တို့အာရဂန်အုတ်ချုပ်ရေးစနိုင်နဲ့အစောထိုးအုတ်ချုပ်လာတဲ့အရှင်ကာလဖိုက်တယ်လို့ regular often ပြောလို့ရပါတယ်။ဗမာအုတ်ချုပ်ရေးစနေနောက်ဆုံးလို့အဆုံးကျွန်တော်အာရဂန်အုတ်ချုပ်ရေးစနေရခိုင်တတော်ကနေပြီးကေအဲအာရဂန်အုတ်ချုပ်ရေးစနေနဲ့အဆုံးထုတ်အုတ်ချုပ်တဲ့အရှင်ကာလာတခုဖိုက်အိန္ဒိယမှာပြောလို့ရပါတယ်။ရန်ကုန်အပေစာကူမကူအရှင်ကာလာတိမှာကျွန်တော်မသမာလီတိအဲဒီဗမာကိုရှိုက်တယ်အဲဗမာအစိုးရကိုဘာတဖြစ်ရှိရပါ့နဖြစ်ရှိရပါလို့မြုံမှန်းပြီးကေလောက်ကတဲ့ပါတီဖွဲ့ပါတီလေးဟင်းလူတီလေးဟင်းเอ ذا ดิซะเอมดามากอบกองบาร์เองนาวตะคูกาจันโนรไคปกิโกบะมาติติอลูชินะปิปุคาพุซะมะหอบปาคุณาโปรเปนจันโนรเดบะมาแบดโดซาบะมาติโกนิปิเกเอเปตองซูกิมะควีทระซอเอยะยะอะเตกานิปิเกเฟทรีซูซะกอดเนนิปินาตุงหนุปิเกเอจันโนรไคปิโกนิปินาอมมเพซิ่งทาวเชโปอะนิงทามนาเนียลุปูลุระเปเอจันโนเอเนียมาโปรชันซะกาအမတန်ကောက်ပုတ်ကောက်စားကကျွန်တော်အင်းင်းချိန်ကမှကျွန်တော်တို့ကဘာကြီးကနေပြီးနာမဖုံးဆွေးဖို့အတွက်လုံအားကန်သားထရယ်အစိချေရာဘာတိပါရယ်ရာဘာတိအမတမရခိုင်ပြည်မှာပုံမလိုင်းလို့မန္တလေးရယ်ကျွန်တော်ပြခန့်ကြီးကကျွန်တော်အင်တာနက်မှာကျွန်တော်ကိလေခါလေးသနေပြီးကဲအဲကျွန်တော်စိတ်တွေဆိုရယ်ကျွန်တော်မရိုဂီမှနေပြီးကဲကန့်ခရီတိမှနေပြီးကဲအမတမကောက်ပုတ်ကောက်ရယ်စရင်းတီပါရယ်စီဘိန်းပုံစံမျိုးပဲစီထိုးဆိုတဲ့အဲရပ်ပဲအာတိကိုအမတမစိတ်တွေမျိုးအနှံ့ပြရခိုင်ပြည်အနှံ့ဘက်မှာမြန်တီနေရတဲ့အမတမကျွန်တော်နည်းနဲ့ဝန်းနေပါတယ်။ရကောအဲနောက်တစ်ခုကကျွန်တော်တဲ့ရခိုင်ပြည်မှာဇာသပံပွေးတဲ့ပုံတည်းဟင်းတဲ့အဲပဲဇာသပံပွေးတဲ့လောက်ခလေးသား proportion နဲ့ကျွန်တော်ရခိုင်သတိ pro ခွန်ဟင်းပါတယ်။ရေးသားရန်နေရာမှာဇာတိပါလာလေးဆိုရင်လုံကစားဝိုင်းတိအန်စာဝိုင်းတိမသမာရဲ့လူကြီးပရသနာတိအဖုံဖုံနဲ့နေပြီးကေအဲအဆိုပဲမကောင်းတဲ့ဇိုင်းလက်ခလေးနဲ့အမတမရတဲ့ပြူပွေးချုံပွေးမှာကြားဝဲနေပြီးနာလုံကစားဝိုင်းပုံစံမျိုးဖိလခပါရယ်အေးပဲပွေးလန်းတပန်တွေကိုကြံပရှင်ခါမှာလေသားကျွန်တော်ဖက်ဆင်ကပုံကူတီအဲဆိုတာပွေးကြံပရဲကုမ္ပဏီမှာပါရယ်ပွေးကြံပရဲလုတ်တယ်ပုံကူတီဥဆောင်ရယ်ပုံကူတီနေနဲ့ဒီပဲလုံကစားတီကိုနေမိနာလုံဝမထေဖို့လုံဝပရပါသာမထေပနေနေပြီနာပရူပေါ်ပေါ်နဲ့ရခိုင်ကတိပရူဖူတက်ကိုလုံစီရှင်ပါရယ်ရန်ကုန်ကျွန်တော်ကအင်နာပရိုဆက်ဆာကနောက်လူကကျွန်တော်လေးကရနီယမရနီယဘာထိကပုံကူတီအဲကိုကီတီပို့လခရပန်ဒဲကျွန်တော်သက်ဆင်ကပုတ်ကူတီရခိုင်ပြည်မှာဟင်းရဲ့နေရတဲ့သားအသီးသီးကသက်ဆိုင်ပုတ်ကူတီစားတဲ့အစီရှိလိုကတိမှာတစုံတစ်ခုပေါဝံပတ်သက်နေတဲ့လေကျွန်တော်ကရန်ဖန်ပဲကရတီရပါတယ်အင်တာနက်မှာလည်းမရနေရပါတယ်ကောင်းဝန်းနေစရာကောင်းပါတယ်ရကောရခိုင်သက်တိကျွန်တော်ရခိုင်ပခိကိုကျွန်တော်အမှန်တကယ်ရှိုက်တယ်ရှိုက်မှန်းတော့ရေဆိုလို့ရင်ခက်ကေကျွန်တော်အေဇတိကိုရခိုင်တပင်းနေလို့လူညွန်းတုံးစီရေအေမကောင်းရေအေအစီရှိလိုကတိလုံကစတိကိုမလောက်ခဲ့ဖို့မလောက်ဖို့တဲ့နေနဲ့ကျွန်တော်နေနဲ့အထူးမိုက်တရားခံပါတယ်ဒီကေကျွန်တော်အေကိစ္စနဲ့ပတ်သက်ပြီးကေနောက်တစ်ခုကျွန်တော်ဒီကိုရီဂျိုတောင်းကိုကျွန်တော်ဟ
โอ้อะเลปี้บ่มั้ยครูจิตังก็ว่าเอซาติวมาปรันปิเก3ตะปี้บ่าไอกรีเอาไปเราอกูลัชิระไคอนาเกเนี่ยระไคปรีทิมาเลตโลไพนี่ซอติโกเราดิสคัชชั่นลงเลยค่ะอกูอดิกะอะกรอนราละซาเลဆိုလို့ရှိရတယ်အလန္ဒရာမှာကျွန်တော်ရဲ့ရခိုင်အနာငယ်ကိုဇာဘေပရိုပလစ်ဆိုလို့ရှိရခဲ့တယ်ကောင်းမဲ့ဖွေရာကောင်းရိအိမ်မဲ့ဆိုဂရိတခုကိုနေပြီးတော့ကေဥတည်လာနိုင်ဥတည်လာနိုင်ဆိုရီပုံစံမျိုးမဖိုက်စီချင်ပါယောင်းကဇာလေးဆိုလို့ရှိရဒီဒီအစိတ်ရှိသည်နဲ့ဒီမူရဲ့ဆေးဝါးဆိုသောကျွန်တော်လူညွဲ့သုံးစီလေပရီသူနဲ့အောက်ချိုရိဂရမနေပြီးတော့ကေတယောက်နဲ့တယောက်ယုံကြည်မှုတိတိဆောက်နေတဲ့အချိန်ကာလမှာဇာဘေပရိုပလစ်ဆိုလို့ရှိရတယောက်နဲ့တယောက်အာနာရှင်ဆန်ရီပုံစံမျိုးဖိုက်လွတ်နိုင်ဥမာအခုလက်ရှိနေမင်းထစ်မှာ ULA United Lodge ရခိုင်အမျိုးသားအဖွဲ့6ကတာဝန်အရလိုအပ်6အရနေမင်းထစ်မှာတာဝန်ထမ်းဆောင်နေရတယ်ဆိုတော့ကျွန်တော်တို့လူမှု권ရပေါ်မှာလေကျွန်တော်တိထရပြန်နေမင်းထစ်မှာလေကျွန်တော်တိထပါတယ်ရေကြီးရောင်းတာဝန်ရှိတဲ့ပုံကိုတိကနေမင်းထစ်မှာရှိတဲ့လူဆိုးလူမိုက်တိနဲ့ပေါင်းပြီးကေဒေရှောင်းတိကိုလုံနေပါတယ်အမျိုးမျိုးနေပြီးတော့ကေနေပြီးတော့ကေဒီဇာတော့မတမာမှုတိကိုတစတစလောက်လာတယ်ဆိုစောတိကိုလေအဆမ်ဘလန်တီထွက်နေပါလေတကယ်လို့ဟောက်ချောင်လဲဟောက်ဖို့မဟောက်ချောင်လဲမဟုတ်အရှာတိမှာကတိုးတော့နေမေတိမှာလက်တလောဖက်နေဆိုအရှာဆိုနေမေတခုတည်းမဟုတ်နှစ်ခုမဟုတ်သုံးခုမဟုတ်နေမေမောင်းရဆိုကတဏ္ဍီတားလိုက်ဆိုကေအရှာကတော့ကကျွန်တော်စဉ်းစားစရာဖိုက်လက်ပါရောက်တဲ့လက်ရှိတာဝန်အရအောက်ချော်ရီစက်ကူမက်ကူကာလာမှာအရှာတိကိုဖက်နေဆိုတိကိုကျွန်တော်တို့နိုင်ငံရေးပါတီလူမှုရေးအဖွဲ့အစည်းအစစအရာတာဝန်ရှိတဲ့လူကြီးပြည်သူလူထုရဟန်းဆောင်လူအပါဝင်ကျွန်တော်တို့ထိမ့်ထိမ့်တင်တင်နဲ့ကျွန်တော်တို့နေပြီးတော့ကေဒီအမျိုးသားရေးခရီးလန့်စင်ကို ULAAA ကချမှတ်ထားတဲ့ရခိတလန့်စင်ကိုအနောက်အရှက်အတော်အစီဖိုက်နိုင်ရအရာဟူသမျှကိုကျွန်တော်တို့ဝိုင်းဝန်းကာကွယ်သန့်ပါတယ်လို့ကျွန်တော်ပြောချင်တယ်အချို့နောက်ကိစ္စတစ်ခုအနေနဲ့ကျွန်တော်ကိုဒီကျွန်တော်တို့နိုင်ငံကကြီးဥခိုင်စုကိုကျွန်တော်အနေတစ်ခုကျွန်တော်အကန့်ပြုချန်ဆိုကကျွန်တော်တို့ရခိုင်ပြည်မှာရှိတဲ့ပါတီတိအနေနဲ့ဒီစိတ်ကောင်စီကခေါ်ရပါတီတိလွှတ်တော်တိရေကောက်ပွေးတိရောင်းကိစ္စနဲ့ပတ်သက်ပြီးကလာတော့မလာတော့ကျွန်တော်တို့မှာ ULAAA ပါတီဂရီနဲ့တက်တော်ရှိနေတယ်ကျွန်တော်တို့တစ်ခုဆိုတစ်ခုဆုံးဖရရဖို့ဧကစားနဲ့ပတ်သက်ပြီးနိုင်ရကကြီးတွေကျွန်တော်တို့အာရခဝိုင်းတော်တာဥခိုင်စိုးတစ်ချက်လောက်သုံးသက်ပြီပါဟုတ်ပါရောကောပေါ့မေခွန့်ရအင်းလေးလက်ချိတ်ခက်ပင်းနဲ့ထင်းမှာမတော်မှာ ULAAA အာအခင်းနေရခက်ပင်းတပယ်လုံးကိုလည်းထင်းချောက်ထွက်နေတယ်ရခက်ပင်းသူတရလုံးကလည်းတော့နေပြည့်စက်ထောက်ခံထားတယ်ပါတီနိုင်ငံရဲ့တော်လိုင်းရဲ့ဆိုတဲ့ပါတီက ULA တမတော်က AA ဆိုတဲ့ဘရမနောက်ထပ်ပါတီအဖွဲ့အစည်းဆိုငေါ်ရခိုင်ပြည်ရခိုင်လူမျိုးနော်နိုင်လုံးဝမလို့တော့မဟင်းဆောင်လို့မှတ်တယ်ဒါဖက်လို့လဲဆိုပဲဝိဝါဒတက်လာတယ်ဒါဖက်လို့ဝိဝါဒတက်လာလေပါတီမျိုးလည်းရဖိုက်တယ်ဒုက္ခအိမ်တအိမ်မနေပေးကညီကို9ယောက်ကငေါ်ပါတီထွက်နေတယ်ဒီအခေအငေကနေပေးကတော်လှန်ရေးလုပ်နေတယ်ပါတီလေးဟင်းရဲ့တော်လှန်ရေးလောက်တယ်အသူကပြည်သူတိလေးတော့မိန်ဖာတီကပါအစားနေပေးကထောက်ခံတော့တယ်လူပိတ်တယ်ရေကေအရလေးယောက်ကနေပေးကသူတို့ကကိုစားကိုကိုလန်းကိုရှာချောက်ပါကိုငါလေးတော့အာနာရလိုချောင်လေးဆိုပေးကပါတီနိုင်ငံရေးထုတ်ပေးကလုံးလုံးနေတယ်ရနောက်တဲ့သာတီနာနေပေးကနေရှိတီနာပုံပေးကအလုံးလုံးနေဖို့ဆိုကေအညီအငေဆုံးလုံးနေရတဲ့လူကနေပေးကမိန်ဖာကလည်းတော့အော်သူကနေပေးကဆွေမသက်ဝံကလည်းအော်သူကတောက်ခံတယ်ဆိုကေငရုတီစနေပေးကဇာပယ်နေပေးနေပေးကရခိုင်ပြည်ကိုနေပေးကအာရခနိုင်ငံတော်ကိုဇာပယ်နီးနာနေပေးငရုတူတုံးနေပလေယင်းနာပဲလို့ရခိုင်ပြည်ထိမှပါတီဆိုကေတခုပါတီလည်းမဟင်းပါငရုအမှန်ကဇာပယ်ဆို ULAE နာနေပေးကပုံပြီးကတကယ်တမ်းပါတီနိုင်ငံရေးလှုပ်ဆောင်ရဲတော်လိုင်းရေးလှုပ်ဆောင်ရဲ
ULN น่ะปุ๊บอีกแกปาร์ตี้နိုင်ငံတွေကိုလုံးပါအင်းနေစိုက်ကိုစီကရှာမထားတဲ့ပါတီနိုင်ငံတွေဒီ2000ဖွဲ့စည်းပုံအော်တေကငါတို့ရခိုင်သားအနေနဲ့လုံးဝအောက်သွင်းဖျက်သိမ်းပလိုက်ပြီးတဲ့ရခိုင်ပါတီတိကိုအောင်းတို့ကိုဖျက် ULN အင်းနဲ့ဒီကပုံစီပြီးကလောက်ပါလို့ပဲငါ approach ရဲရင်နာပဲလို့ဒီရှောက်ကိုကိုသိမ်းထွန်းစားအနေနဲ့ငါတို့ဩဂထကိုသိမ်းထွန်းစားအနေနဲ့ဇာပဲမလောင်ပါလေဒီစားကိုကျေးဇူးနေပြီပါဟုတ်ပါတယ်ကျိုးရီခိုင်ဆိုးအာပြပတသားအမရတီကိုတောင်ဘရာဒါဆိုတွေ့ရပါတယ်ကျိုးကြီးဟုတ်ကျွန်တော်အနေနဲ့လေဟူကြီးမရအမရနဲ့တထိတ်တကြရလို့ပြောရပါဘူးဒါမလို့လို့ဆိုကဲအယူစာတိကဒုက္ခအမျိုးမျိုးရှိပါလက်ခိုင်နိုင်ငံတွေမှာကျွန်တော်ဆိုပါပြီပါတီတိစာလို့ထောင်ခါခဲ့တယ်1900နဲ့ဆိုက်စီနဲ့ကိုကစာပြီးဆိုက်စီဆိုက်ကအခုပိုင်အာနာတင်ပွေဖိုက်တယ်အရိတော်ဟာအရိခံဖိုက်တဲ့ခါပြီးနောက်1990ရေကောက်ပွေမှာဝန်ဖိုးတော့ ALD ပါတီပေါ်လာတယ်ရတညာပါတီရခပြန်လို့တည်ထောင်ခဲ့တယ်ဖာစာပါလာခိုက်ကရှိခိုက်ရတညာလေးပြန်ပေါ်လာပါတယ်ရရပွေပါတီပေါင်းများစွာခိုင်ပြေမှာပေါ်ပါလိုက်ခဲ့ပါဆိုရင်ရကောက်မှာစားပြီးကတစ်ခေါက်လုတ်ကပ်ပါမလားနဲ့ရရှင်ခါလေးရသူတို့ဒီမှန်ရှာတိကတော့ခါဒီမိုကရေစီရဖို့ပြန်ဖဲဒရယ်ပြည်ထောင်စုဆိုတဲ့ပုံစံမျိုးအေတခေါက်ပြန်အဖွဲ့ရလားမသိဆိုပြီးခဲ့ပါတီထောင်ခဲ့တယ်ဒီ AID ဆိုကြတဲ့ဒေါက်ရှောက်အနိုင်ရရဲ့ပရောဒီအောင်ဆန်းစုကြည်တို့ NLD တို့နဲ့ပေါင်းပြီးခါဒေါက်တာဆော့မရအော်ကိုဥဆောင်ပြီးခဲ့အခု CRPH လို့ခေါ်နေတဲ့အဖွဲ့အစည်းနဲ့အလားတူတယ်ရရီကဝေးမှာနိုင်ပြီးခါအာနာလေးမပြီးပဲနဲ့မော်ရိုဖွဲ့စည်းအုပ်ချုပ်ပုံလားဆွေးခဲ့ဆိုပြီးခဲ့ရခါနာအဖနာဝတာကပြောင်းရခါအလုံးကျွမ်းပြန်ခဲ့တဲ့တစ်ခေါက် recovery မှာအနိုင်ရပြီကျွန်တော်အဖကူတိုင်တော့ပါအဲ့လိုလဘောဖိုက်လိုက်ခါညကဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတချို့ဆိုကဘွားတိပါပြိလိုက်ရတယ်သဘောရှိပါဥပမာကျွန်တော်အဖတို့ဆိုကစီတမစီဘောတိကိုပိုက်အလုပ်တိကိုပိုက်မင်းသားစုကိုပိုက်ပြီးခီစုံပိုက်လို့ဝန်လာကြမျိုးပါသူကရာငါပုံပါလာလိုက်တဲ့အကျိုးဆိုင်အခု2000နဲ့ခြိုက်ခုမှာရတဲ့ဖွဲ့စည်းအုပ်ချုပ်ပုံဆိုပြီးစိုက်တက်ကစိတ်ကြိုက်တစ်ခိုင်ပေးအပါဝန်ဗမာတပေလုံးဒီပြေကလူမျိုးပေါင်းစုံကိုကျွံပြုဖို့စားလို့လာရေရခါ ALD ပါတီတို့ကရအရှိမှာအောင်ဆက်စုကြည်အပါဝန်လုံးဝကန့်ကွက်ခဲ့တယ်ပါဟာအရှောင်းငါတို့လိန်စောအရှောင်းဝန်လို့မဖိုက်အေးချင်းမပါလို့မဖိုက်ဆိုပြီးရပိုင်အတော်နဲ့ ALD ပါတီကရတစ်ခါကစိုက်အစိုးရကဖျားခါပါကောင်ကူရနဲ့ကိုစီတခုနိုင်မှာသူတို့ရှားမဲ့ပြီးဖွဲ့စည်းအုပ်ချုပ်ပုံအရှိအခေခံဥပဒေကို report ဆောင်မှာအမျိုးသားအညီလာခံမှာမပါလို့ ALD ပါတီကိုစီတိုက်ကပ်ပုံပြပါဗျာအမှန်ကဆိုင်ဆိုရဖျားပခပါဆိုရအခုတဖန်2000ဆိုင်ဖွဲ့စည်းပုံပေါ်လာတဲ့အခါရခိုင်တပ်ဒီ brand ကနေတခါပါခဲ့ပင်ပါတီထောင်ခဲ့တယ်အခုကျွန်တော်တို့ RNDP ဆိုဆိုပေါ်လာတယ်ရကဘတ်ဆာ AMP ပေါ်လာရပြီက ALD တဖွဲ့ကတခါပြန်တို့တပါလေတယ်ဆိုကပါတီတီကဇာဘီဒီ account private တယ်ဆိုကပါတီနိုင်ငံရေးမှာရခိုင်ပြည်ကိုကိုစားပူဖို့တော့ threat တော်မှာ soft power နဲ့လာရဖို့ဗမာတီပြည်ရ threat တော်လူတီ recall ထားရ recall ပွဲကတစားတားပြီးကကိုစားပူခရဖို့ရပိုင်နိမျိုးစုံနဲ့ account ပါပါဟုတ်ပါဗျာရေကကျွန်တော်တို့စမ်းခါပါဗျာမထောင်နဲ့အစီရိကပွဲမှာပါခါတယ်။စင်ဂါရီကပွဲမှာပါခါတယ်။မထောက်နစီရိကပွဲမှာပါခါတယ်။ရရှမလေး NLD ပါတီကကြောက်ချပါခါလို့ကိုမလို့ဒီမှာမလို့ရ။ညီပိကအလုံးနာနာဖုံပြန်နဲ့ကျင်လိုက်ခဲ့တယ်။ညီကအရာတခါဟုတ်ဗျာ။2020တိုက်မှာအာနာသိင်။စိုက်တက်ကချက်ပနာအာနာသိင်ဆိုပြီးပြောင်းမယ်။ညီပိကရသရမတခါရီကပွဲကော်မရှင်တခါထဲလို့ဖွေးပင်။ညီကလေးအရာနာနာဖုံပြန်နဲ့လာခဲ့တယ်။ကျွန်တော်တို့ဒီပါတီနိုင်ငံရေးနဲ့ခိုင်ပြေမှာကိုစားပုပ်ပိတ်ဇာစားလုတ်ခဲ့ဖို့တွေရှာပါလေကျွန်တော်နားမလည်ပါဇာကိုရာကပါဖို့လေကျွန်တော်နားမလည်ပါဆိုကေနားမလည်လို့ပရိုတောင်ကလေအဖေကတော့ခါရှာနေပါတခုလေးမရပါဟုတ်ပါရဲ့လွတ်တော်အမဲဖိုင်တစ်ခါအလူတစုတစုတစ်လုံးစားဖို့လာခါရာခဲ့ဖို့ကွန်ထရိုက်ရှေ့ရှေ့ရာခဲ့ဖို့သူတို့ကတော့ပရော့ပါဟုတ်ခိုင်ပြေသူတို့ကငါတို့ကာခင်ပြီဆိုတာဗမာတိဇိုက်တက်ကရခိုင်ပြည်သူကိုသုံးရှင်းတဲ့ဖို့တော်ကိုနှရှင်းကြအောင်ငါတို့တရှင်းသားသားအောင်ဒါလေးပြော့ပြပါမယ်ရ
ะใครไปก็ดูบาร์ดสุดเลยอากงปราชญ์มิวซุงเนี่ยลาบิกเอปาร์ตี้ลูกเกดีอากูเลยูอีซีก็ไซสุดแล้วพูดยูอีซีอากูไซกองสิก็พูดยูอีซีก็ขอให้เขาต่อพอกับเอ็มพีรูปไปปาร์ตี้มิวดีก็เลยไปมาตาดีจะนอนนิ่มก็เอาลูกมาตาในบาร์ดีมาตาล่าสุดเลยมั่วมอร์แกนก็ล่ะยูอีซีก็ไซกองสิก็มอร์แกนก็เทวีนโปรเวนล่ะอย่าไปนี่มาโปรเวนบ่ตัวก็อาลองสังเปรียบเปรียบเลยก็จะไปค่ะนิ่งพูดไปรู้เลยไปยังไงแต่พูดกันเลยอุมาเอฟยูไปปาริมิวกันเลยอาชาลาบุเข้าไปปาริทองก็ได้ค่ะคอยลาบุอยู่อีสิกาคอยแต่ข้าคอยรุ่มอะไรนะข้าคอยรุ่มอะไรต้องข้าคอยรุ่มอะไรปาริพยาไปพูดยังไงก็ไหนนักเก็บบ้าหัวละเจ้าหน้ามังกรดอมไหนนักบ้าเจ้าหน้าจะใครเปรียบมากูยูเอลีเนเอเอยิ่งเล่าจบข้าแข่งลูกอาสาบอมยาตัวสุดที่ไปลูกขีดด่าลาลูกเอล็อกออมมาลายเช่นแล้วใครไปดูไปด่าดีก็ได้ท้าขันลายเช่นกับบ้ากันเลยลากขันลายเช่นมาเจ้าหน้าเรื่องเด็กกูปาร์ตี้ที่ไหนไงเรื่องปาร์ตี้นะท้องใช้พื้นที่บุกเอากระไซต์แต่ก็ชาบิทายกระเซาะกว่าเทก้าแต่ชัวร์รู้อีกเพราะว่าปีท่าชาเทก้าลูกเด็กไหนไงเรื่องย้อนไหนไงเรื่องจานเนตูบาลิสุกยูเอลเอเอเอป่าวลายอปอมมาป่องบอลที่ไปชัวร์รู้ยังอาอาดีก็สูบลุแต่คุณเลยลงมาพายไปเนี่ยขังเองล่างเองเนี่ยไงกันต่างก็แต่ใช่มาแต่ใครไปเรื่อยๆอยู่พวกตัวมหุกองเฟดเรย์หรือพวกจามาสุรใครไปตุเป็นตาดีอัตแตงกูกูจะพูดพูดใจค่ะขังเองล่างเองพายนี่บอกส่วนใหญ่ตอนเนี่ยเอปาร์ตี้ดีมันชี้ข้างอะไรพอเลยแต่คุณเลยพายหลับผมมหุแต่คุณเลยใครไปด้วยไหนหนาผมมหุชี้นี่ข้างอะไรพออะไรชูชาเคลุพัฒนาบ้องตรงเนี่ยทุกข้าจะพูดมรรคไปยังเช่นก็จะขัดจะน้อยสิทธนาไม่เนี่ยอมรรคไปไปยังก็สารบิกจะน้อยก็จะขัดกูสู้ไหนก็ยังก็สารเนี่ยเป็นบิกสู้ในดิฉันบ้างหรออ่าเอาไปเลยตาลิซาบาคุณตุ๊ดจ้าเอาไปนะคุณตุ๊ดจ้ามาเลยกูไปเป็นเบลกุซงคุณตุ๊ดจ้าอาสานี่ส่งดีเดี๋ยวส่งไปเช็ดดีเอ็มดามาจะน้อยรักใครจะมุ่งตรงด้วยแต่ก็ยังที่ก็สิ่งเนี่ยพูดแล้วจะน้อยเอ็มดามาวันจะไปเอ็กกูเกิลลีจะไปเจ้าหนูคุณอาคุณนี่จะเนี่ยอเมริกาถ้าดูทำละเจ้าหนูจะพิชิตรู้ว่าไหมเจ้าหนูเดี๋ยวจะสบายด้วยเดี๋ยวอุรังคันตะคามาปังคันตะคามาในปีนั้นอเมริกาบางกองเนี่ยสาระบางอีเดบังโชว์เซนี่สาระบางอีเดบังเจ้าหนูใส่เด็กคนนี้ไปอันนี้อันนั้นมามาลูอัดเดนุยบันดีโอบันดีบันดีฮิโนอินคาเกยสาระบางซะไทยสั่งกีบมึงมาหิบาแต่ใครจะลองเหรออันนั้นมาสมมติยงมันที่หิ้งเหรอยงมันเนี่ยแต่เรื่องมันรูปอะไรดีสุดท้ายมันจะลงมาเปลี่ยวไปเหรอยงมันไปแล้วครับไปยังก็จะโน้ตแต่เรื่องที่กูสื่อช่างเหรออันนั้นมาหิ้งยงปังรูปควายแบบว่าโซโลเชนสักการ์จะโน้ตมันจะเกิดจะโน้ตในเงี้ยกูลาบุสุกี้ก็คงรักใครสุดจะจะโน้ตแต่เรื่องที่อัลลับกันกูชูชูมันมีสื่อช่างสุดละเกี้ยอันนั้นมาหิ้งขัดเอาปังรูปอันนั้นมาหิ้งยงปังรูปกูจะโน้ตควายแบบว่ามาควายไปนั่งกูลาลงอีกทีสิ่งไรสิ่งจะกักงคับว่ายงมันเลยมีวิธีจะโน้มรูปแบบปรับทุลบ่าวยังไงแล้วที่ปาร์ตี้ที่วันนี้พี่เกลงว่าอินิชิงมาลงว่าเพรสซิ่งพูดได้จะโน้ว่าโปรชันเลยรักให้บิดูบิดาที่กุลิตาอีสักว่าจะโน้เมสเซจกูกูพิชันเลยกูอามาเด็กเอ็ดดิสช์อะรัตนาหิ้งชูมาเอ็ดสีนั่งสั่งเองอันนั้นมาหิ้งขัดเอาไปคารีปาร์ตี้มึงยังมึงมาไปจะโน้มรูเรยงมันดีกว่าจะโน้ขวากันไปลูกอันนี้นะมาก็อันนี้มาป้องหนึ่งก็เลยต้องเยอะสักว่าลงว่าคลีร์มันไม่เกี่ยวเนี่ยขวาไปกี่ทั้งสิบปีกี่มิ้งเจ็บไปเลยก็อารมณ์จันโออินังก์จันโอโปรเชนมาเลยแล้วถ้าคุณจันโอเอซามาถ้าคุณโปรเชนสักกูจันโอประมาณในเจประมาณโอชูริสในเนี่ยอาร์กันโอชูริสในกูจันโอเสาร์ทุ่นี้อาชิงกาลาถ้าคุณใครจะไปติดลูกจันโอโปรเข้ามาเลยเยอะสักมาริกิซงริกิบาร์เอสุยต้องกูหิ้งไปเลยลมหนาไปแต่คุกอะจะเอาครีตุงรีโลคูบาโวลมหนาไปตัวเขาส่วนหนึ่งฮะกีครีตุงรีจะจ่ายพงรีย่าเดมโรมโรมโรราจวนสุดท้ายมโรมโรลูกีดีจวนลูกีดีราลูกีดีนั่นก็ปัญญาเองนะป้าตาเดเดจงเสียเสียมากรีดีสุดครีตุงรีเอ็งยิ่งพูดโลบาร์เลยจันโอเดครีตุงรีมันยิ่งสุดที่บ้านเลยฮะจันโอรักให้เป็นอนาคตด้วยก็คงกลับพูดกันไปยังก็คุณอาบุไปชาดูพอดีกุลิตาคุณอาบุไปบามาที่ปรางเทอร์เอบามาเอามาให้เด
เดี๋ยวบีเดก้ามาเอาไปเนี่ยจันโอรักใครมาให้รักใครรักใครกูดังบีเดก้ากูโพสต์ไปกี่รักใครเนี่ยที่ก้ากูดังบีเดก้ากูโพสต์ไปกี่รักใครไปกูอุ้งส่งสิ่งไปเลยพงศ์กี่คุยกันรักคุยไปพงศ์จ้องเดี๋ยวรักใครไปมาส่งเนี่ยรักที่อเมริกาคุยกันดีรักตัวมาพงศ์จ้องนะจงให้ไอ้เจ้าดิฉันนี่ไปกี่จันโอยิงว่าข้างแรกขนาดมาส่งบ้าเยอะสมัยที่ข้างในนี่พงศ์จ้องพงศ์จ้องให้กังกังจวาระกันมหาตระกันเต็มอยู่ไอ้ช่างจูกันเลยเต็มรู้哎呀哦吼呃没做大概的没有看见的没得没有看见的绕回避给谁能白白避给就能够找回楼楼没人陪伴的然后如果就能够没有路给绕路给转路给的哎路给的这里的没得没就能够路阿巴的就能够也没有把地方那边的没讲的这里说阿库那把谁去路阿的也陪问的龙个找问的谁去的我那边给哎路给的奶奶哎这里我亲戚奶老婆เอซาติโกมหามหาไปนี่มีนะซีมันก๊อกไปพูดแท้จนอินาก็ราลูกีดิมรุลูกีดิกูเลยกันจนอินาก็โปรชมาเลยนอกจากจนจ้องเสียสามากีดิจะเอ็มเดมาระไคตะเบนลุงสาตามราวีระไคตะเบนลุงกะบาโกนี่มีนะทูพ้องเนี่ยไอ้จ้องเสียสามาดิดิเอ็มเดมาจนโหเลเซอร์ไถ่เตปอกกูดิจะบอกให้ก่อนเลยยังก็ไอ้จงเสียสามารถที่จะเลือกไอ้จงสิ่งที่คนนี้พินาเอ็มเดม่าก็มองในปัญญาที่กูเซฟไปสังเกตไปกับว่าลูกผู้ชายไปน่าดูก็ส่งไปจีบรูปแบบไหมจโน่จงปัญญาเรื่องนี้จะสุภาพสุสัยสารบังไฟเลี้ยงสิบามาสุว่าสัยสารบังไฟเลี้ยงสิไอ้สิ่งที่คนนี้พินาปัญญาที่กูต้องฟังกับว่าต้องพูดสุภาพกับว่าราคาเป็นกูใช้ได้ส่วนหนึ่งยังก็ราคาปัญญาที่กูเลือกคุณเอาไปเสียสามารถที่กูเลือกอินเดียก็ความปังปังเลยยังก็จันโอ้ยคริสต์มาสที่นิวอัพด้วยคริสต์มาสที่ราคาเบกูอุ้งส่งไปกี่ล้านยังไปบ่ได้อินเดียก็ใจต้อนชามาเลยฮับไปเจ้าตัวจามาเลยเอ้ยจันโอ้คุณอาพูดภาษาที่เนปาลไปกี่คุณรู้จักต้องการสิ่งกูเลยจันโอ้ราคาเบกูบีซาดีกว่าเราบีบาลอฮับไปคุณอาก็จันโอ้ยนิโกดีดาวน์ส่งชูดาวน์บอลส่งวันนี้บีดาเลยต้องเดินละเลยยังจันโอ้อดีตก็โปรชั่นสกัดออกมาUnited Lush Arkan. Strong. We Arkanics very, very strong. United Lush Arkan. You know, I'm going to say, Thema Thotjai. Lubyo, Lule. Lunge Baitine Tesao Tare. United Lush Arkan. Hiniya. Zabjian Udine?บามาเอาช่องมาเอามาปิดทารีนี่ปิดตากันมาวาริซาลาซาชีติโกยูบิเกะอะควาริชีติโกมิโอบิเกะเจเนปาติติจับไปลูกย้อนเซกองซีเอลาออกะนัทอชัยพุ่ยเซมุยออกะปาติชีติแคมบิเกะจันโรจับยังหมดนี่มาลุยอะตุคุลิมลุยอะซอโซกะจันโรเอดิดาสารทินเทนเซตงเตคารีตะเกะตะเกะจันโรจับเลยสุกันนั่งเงี้ยทุ่ทองบุนายกติกาเนี่ยสกอปรบอชิมาจะไปเพื่ออะไรกูเลยโฮมาประมาณเนี่ยป้อมวิมาปาร์ตี้ตัวชูกาทักแค่นี้โฮมาแต่เดาเรียกกับวิวมันนะนั่นเออระดับอเมริกันเนี่ยแต่เดาเดี๋ยวพ่อมาแต่เดาสุกิจันโรว่าจะข้าเขตตุยไหนยี่เกี่ยงกุนงาจันโรนายกากี้โอเดี๋ยวญี่ปุ่นก็คุ้มสูในลุงเอเชโรเดี๋ยวคุ้มที่เนี่ยจะต้องได้เลขาเลยไปจันโรนายป้อมมาวมาสัวจันโรป้อมวิมาเราลาบียาอควาเรียสิตพี่รับบุลอแต่คุณเลยมาละเอชินไดค่ะอะคาไดมาจันโรโกกันชาสอดีซี่อะน้าส่งจันโรระคายไปมาไซปุ่ยนันไนต์ไตไดน้าลังอาลาไปดิแล้วดอทีมาจันโรระคายไปไซปุ่ยโกเรปุดอกขาตีบอมมาสโกไอดีพีเต็มเอพุซานาเรคัสเซวอเดินอะไรเลยลูดีกว่านี่พี่ก็เชื่อรู้สิแค่ตั้งพี่บ่จันโอรู้ตั้งตัวเลยควบรู้บ้าละมั้งรู้เอชงโอเคเขาเอาไปจันโอรู้นี่พี่ต่อยอดรู้นะท้าวเชฟพุ่ยเชฟปุ่งเอากะปีทาร์เลยปาร์ตี้เชติบ้ามาจันโออัลลอฮ์ลูกมือลุยอะจันโอมาลูนัตเตยูนัตเตลอชอาร์กันรักใครมีอุตส่าห์พูดชอบปาร์ตี้กรีชินี่อะยอดเนี่ยดีเนี่ยจันโอรู้รักใครเป็นมาฮีเร่เอ็นบีรู้ALB รู้เจเนอเรตปาร์ตี้ดิมันรู้ยาอารมณ์พิจารณาไปเลยซอสก็เดญี่ปุ่นก็ลุงเอเชกุศลในโปรไปอปองกรีตบองอารมณ์เดิมอารัตตาชูมีอปองตบองกรีทวอร์เซมาทอเจนโปรเดเบนังก็ปองดิอารมณ์ช่างไปแล้วโอ้ยยองเอยองเปียนิลุ่มไรยาแต่เกลุอากู
စိတ်ကောင်းစီကကြောင်းပတ်တဲ့ record with the လွှတ်တော်ဒီအစေဝေးဒီမှာတားကေအရှင်သာတရခန့်ရဒီလွှတ်တော်အမေဒီအီဒရုသာတရခန့်ရကျွန်တော်အမလောနဲ့ဆိုကေလုံးဝမလို့အလုံးပေချရတယ်ယောသနဲ့ဒီကိစ္စနဲ့ပတ်သက်ပြီးကေကျွန်တော်အမလောနဲ့တဖော်တော်က ULAAA ကအပရခိတလမ်းစဉ်ကိုလော်ရီဒီ land ground တစ်ခုဒီမှာဘေးအေး land ground တစ်ခုဒီမှာကျွန်တော်တို့ရခိုင်ပြည်သူပြည်သားအလုံးအလှော်ပေါင်းစုံတညီတညွတ်တဲ့လောက်ခဲ့ပါမယ်ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ဆရာတင်ထွက်စံအနေနဲ့တစ်ချက်လောက်ဆွေးနွေးပြီးပါဟုတ်ပါတယ်ဟုတ်ပါရကျေးဇူးတင်ပါတယ်ကိုရေးကြတဲ့အခုကျွန်တော်တို့ဆွေးနွေးပြလာခဲ့ဒီပိုင်းကျွန်တော်ရိအမရတိပရိသတ်ရေရှားရေအမရတိဟိုက်တယ်လို့ကျွန်တော်ယူဆပါတယ်ရပိကစေတနာအမှန်နဲ့ကျွန်တော်တို့ဘာရခမီဒီယာဝိုင်းတော်တာတိအမေနဲ့ခိုင်ပေသူပေတာတိတော့အကျိုးအရှိဆုံးဇာရှမ်းဖရိုက်ဖိုလီဆိုတော့အမေနဲ့စိုင်းစားတွေးခေါ်ပြီးရယ်သုံးသက်နေငယ်ချောင်းဖိုက်ပါဆိုကအခုဖရီကိုလာဖို့ခရီးစင်မှာကျွန်တော်တို့ခိုင်ပေသူပေတာတိအနေနဲ့ crown လို့မနော်တာဖို့ဖိုက်ပါရပိုင်ပေတခိုင်ပြေကိုအကျုပ်ပြုရှာရဲနိုင်ငံရေးသမားတိလူမှုရေးသမားစစ်ပွဲသမားအလုံးသူတို့တွေဒီလန်ကောင်ကိုမော်ရာဖို့ဖိုက်ပါတယ်ဒီလန်ကောင်ကိုအပိယဖို့ဖိုက်ပါတယ်ညမှာအကောင့်ပရက်ရှာမြို့တုံရှိတယ်ပေါ့ကွနဲ့ပါတီဆိုတော့လိုအပ်တယ်အာလွှဲတော်မလေးတာနခီဖို့လိုတယ်စိုက်ကောင်စီကလုပ်တယ်လွှဲတော်မအေးရပိုင်ပုံစံတိနဲ့စားလို့လာနေဖို့ဆိုကေကျွန်တော်တို့တွေဖြစ်ဖြစ်နဲ့ဇနကအလုံးကျွန်တော်ညီကိုတိပေါခရပိုင်အပေါန်တပေါန်ဖိုက်ထွန်းဖို့တော့အလောင်းရှာရဖိုက်ဖို့မှာပါညီပြေခိုင်းပေးကိုကိုစပုခွန်မှာလေမိခွန်ထုတ်စရာတိဖိုက်လာနိုင်ပါရရှာရအောင်အားပြောစီပါသွေကွေမှုတိဖိုက်နိုင်ပါညီပြေအခုလာရှိကိုအခေနေကိုပဲခေဖို့ဆိုရင် AMP ပါတီကနေပြီလူကြီးထိပ်ပိုင်းကတယောက်ကိုဇိုက်ကောင်စီကခေါ်ယူတခါရရေကရလူကြီးကိုသူဤအနိုင်နာခံခမှုတိဂေပိကေယုံကြည်နေတဲ့လူတိရှိရေယုံကြည်ဖို့လေအကောင့်ရှာတိရှိရေရတဲ့ချိန်တည်းမှာပဲသူရစိုက်ကောင်စီကိုလေပါလာခပြဖိုက်တယ်ရတော့နဲ့မယုံကြည်ရဖို့အကောင့်တိကလေဖိုက်ပါလေတယ်ဆိုခါရမှာပေါ့ကျွန်တော်တွေကြွေးခဲ့တယ်ပါတီတော့မှာမနီပခါတိဖိုက်ခဲ့တယ်ဝိဝါဒတိကြွေးခဲ့တယ်ရဖြားရပါတီတခုတည်းနဲ့ကြည်လတ်ဆောင်မဟုတ်ရပိုင်ဆိုဒီအလုပ်ရခိုင်ပေသူတိထက်ကိုစီဆောင်လာပါဆိုကြခိုင်ပေသူတရားလုံးရဇဝေဇဝါဖိုက်တယ်ဇာဖားကိုလိုက်ရဖို့လေဇာရှန်ကမှန်လေဒီကအမှန်တိုင်းပြော့ကြတော့ခါစိုက်ကောင်စီပေါ်ဖိုက်ဖိုက် NLD NUG ဇာသူတို့ပေါ်ဖိုက်ဖိုက်ထိုဖားအခန့်မှာရှိနေတယ်နိုင်ငံရေးအောင်အားဒီနဲ့လာလို့ပူလို့တွေးလို့တနည်းတဖုံအဖရခိုင်ပေကိုအကျိုးပြုဖို့လို့อยู่ซ้ายอยู่ซ้ายก็ไอ้มากว่าเตะไล่แกอ่ะพวกไฟท์เดย์รู้จังหวะมรบายยิบิเจนเราริเบรธาเนี่ยไคตะเบลงช่องโลกราวด์โล ULA AAE แลนกราวด์ไฟท์ดิราคิตาเลนซ์ยอเลนซ์มารับเปรโปรนิงตอคาราโซก็คอนเฟเดเรทซอรี่โกบายปราเซนควอชีดิแลนกราวด์กูราอนิสงอนินเนลาพูยอป่ายนะกราเนี่ยอ่ะบายFederal ပြည်ထောင်စုထင်မှာဝန်ပါဖို့လို့လေမကြတော့ပါအဲနောက်ဆုံးအဆုံးစံအထိဒီ NUG CRPH ဆိုရယ်အဖွဲ့တိပေါ်လာတဲ့ခါလေ ULAAA တို့ကနေပြီးကိုလန်ဒေါင်းနဲ့ကိုလာဖို့လို့ရှာနေအောင်ပြောထားပြီးဖိုက်ပါတယ်ရအတိုင်းပဲဒီဖက်မှာလေစိုက်ကောင်စီနဲ့လာလို့ပူရဲ့အဖွဲ့တိကလေစိုက်ကောင်စီနဲ့ပူနေခွန်ကိုခွာလိုက်ရဖို့လို့မောင်းပါတယ်ရပါရသူတို့ရှာပြီးရေကောက်ပွဲတိဗာတိညာတိကိုစားပြီးဝန်နေဖို့ရန်လန်ကောင်ထိတိမှာလာနေဖို့ဆိုပြီးအနောက်ရှရခိုင်ပြည်လွယ်မောက်ဖို့လန်ကောင်ရွန်ခရပေါ်လာဆိုမှာအနောက်ရှအပေးအစိုးတိရလာလို့ဖိုင်းနေဖို့ဆိုတော့အခုမွန်ငယ်ရဖို့ဖိုက်ပါတယ်သူရခိုင်ပြည်သူပြည်သားတိအနေနဲ့လေအခု2020ရေကောက်ပွဲမှာတော့ခဲ့ပါမင်းမပြပါခဲ့ကိဆိုပြီးကျွန်တော်တို့ဒီအမျိုးမျိုးရခါသုံးသက်ပရာခဆိုတိကိုမွန်ငယ်ရပါဖို့ဇာဖို့လေးဝေးမေးပြရဖို့နော်မင်းမပြီးလို့ private ဖွလားပါတီတိမရှိလို့ private ဖွလား private ပါကိုကရှိချက်ကြတော့သူတို့ကရှိလို့မလား record ပွဲမလုပ်တဲ့လူကမလုပ် record ပွဲတစ်ခုလုံးကို wait seven ကကြောက်ထုတ်သူကကြောက်ထုတ်ဆိုကေညာချက်တိအောက်မှာညာနာဖုံတာနဲ့ကောက်ကောက်ဖရာဖို့ကောက်ပါဇာနခါလုံးနေရပါဘူးလေဒီနေ့ breath တွေလန့်စင်ကို breath တာတာခိုင်ပြေသူတိကိုတိုင်က recap ပါပါတီတိမှာတော့ခါဖြားဆိုကလေးဖြားဖို့ဆိုမျိုးတော့မဟုတ်ပါဘူး
ဆိုတော့ January support ရကတော့ခါရန်တိုင်းမှာပါမလို့အဲ့ဗျာပေါင်ပေါင်မွန်ဒီကိုရှောင်းရဖို့အရှင်ဖိုင်နေတယ်လို့မှာပါဆိုကေရခိုင်ပြည်သူပြည်သားဒီအနေနဲ့လေးရောက်ပြန်ဖိုင်ရဖို့တော့ဖီးယားတွန်းရသည်ပြီးသားရလို့ပြန်တော့ကတော့ခါဇနာကပရောခအတိုင်းစေတနာအမယ်နဲ့မှာပါဟုတ်ပါရဲ့ကျေးဇူးတောင်းပါရပ်ပိုင်ဆိုကေစကားဝိုင်းမှာကျွန်တော်တို့ဆာလာပြီးဆွေးနွေးဖို့ဆိုကြတယ်ကျွန်တော်ညီကိုမြတ်ကိုဆာလာဆွေးနွေးသည်ရှောင်းပါရဲ့သူမဟုတ်ကြလေအာကျွန်တော်တို့ဇာကိုပြောကြပါခလေဟုတ်ပါရဲ့ကိုရီကြတဲ့ဟုတ်ပါရဲ့ဟုတ်ပါရဲ့ဒီအခုနောက်ကကျွန်တော်တို့ဒီပေါင်းပေါ်နိုင်ငံရေးအနောက်အရှေ့ဖက်ကြီးပေါင်းပေါ်တီကိုဇာပဲရှောင်းတော့လေနိုင်ငံကကြီးအနေနဲ့နေပြီးတော့ကြတစ်ချက်လောက်ဒီအတုံးတဲ့ပြည်စီရှင်ပါတယ်တူတူနောက်လို့ဟုတ်ပါရဲ့ဟုတ်ပါတူတူလုံးလောပရိုမစ်ဆိုကဲကျွန်တော်တို့ကိုယ်စီကိုရွေးကောက်ပွဲက NLD ပါတီမှနေပြီကဲ NLD ပါတီကနေပြီကဲရွေးကောက်ပွဲဝင်ရတဲ့အားလုံးနေပြီကဲထောက်ကြတယ်ကန်ကြတယ်ပြပနဂတိကိုရောလခတယ်တနောက်ကနေပြီကဲကျွန်တော်တို့အေဒီတာနေပြီကဲကိုဒီနာဇပရလခဇပဲထိုက်လခတယ်ပထမချက်ပါတီနိုင်ငံလုံးစတိအကျိုးဒါပြီကဲအခု2010ရွေးကောက်ပွဲမှာလုပ်တဲ့ရခိုင်ပါတီကအနေရရတဲ့ကိုလေသောနေပဲရခိုင်ပြည်မှာကိုရောပရောပဲခေါ်ဆိုပဲခေါ်ဆိုတော့ပြပခေါ်မဟဲ့ရခိုင်ငရောစားပဲလောလမရပါတီနိုင်ငံတည်းနဖွေးသုံးဖွေးဖိုက်နေရရခိုင်တခွေးတလောက်ကမဲ AMB ပါတီကိုဖွေးစည်းတယ် AMB ပါတီဖွေးစည်းကဲ AMB ပါတီကို2005မှာတပည့်ရူဝါရရခိုင်ပြည်တပည့်လုံးမှာနေရတခိုးလေသောနေပဲကနိုင်ငံရဲ့ပါတီတိကနေပဲကရခိုင်ပြည်မှာနေပဲကလွတ်တော်မှာ pro ရဆိုရအကဒီပဲဟုတ်တယ်မင်းနေရအနေရတဲ့ဘ ਹੁ တောင်းပြလိုက်တဲ့ဖောင်းတခုတည်းရဘ ਹੁ မနေပဲကရ pro ကတည်းရကအခုနေပဲကမုတ်ဖေးသားရောဒေါ်ထုမေရော pro ကတည်းဒီကသူတို့ဒီ pro ဇတိကိုတခုလဲတော့စီမောအဲ pro လမရလေရေကြရခိုင်သားပါပါတီနိုင်ငံလုံးစရာကမလို့ရပြပြဘောဘုဆိုကေအခုနေပဲကအေအာဘီပါတီကနေပဲကပါတီဘောသုံးခုလေးခုပြကိုထွက်လာခပါရအဲရေရခိုင်သားမှာအခုသူတို့ဘကအမလောက်ပြီးကဖိသရောင်းရနေဖို့အတွက်နာတခုပဲရခိုင်ပြည်သူလူထုကတခုလေးကောင်းကျိုးကမပြီးနဲ့ရေကငရုံးမှာအာတူတချို့တို့မှာမဟိရခိုင်ပြည်ဘောတူထုံငါတည်းရခိုင်နိုင်ငံသူတို့နော်တဲ့ရခိုင်သားတိအနေနဲ့အင်းင်းဖို့စီမှာငရိုးလက်ထက်မှာအကဲ47ရောင်းနေတာရခိုင်ငရိုးမှာအင်းင်းခါ ULAA ဟိနေဟာရခိုင်ရခိုင်ပြည်တပြည်လုံးမှာလေးသွနေပြီကဲ ULAA ကထိရှောက်ထွက်နေတာဆိုကဲအင်းင်း ULAA နဲ့နေပြီကဲဒီနိုင်ငံရဲ့ပါတီသမတိစာပုတ်လိုက်ပြီငါတို့အင်မတန်မှနိုင်ငံကိုနေပစ်ကြရခိုင်နိုင်ငံတော်ကိုအရက်ငါတို့ကြောညာနေတဲ့တဲ့အဆောင်ဖိုက်လေရငါတို့ပါတီနိုင်ငံလုံးနေစားကမလို့ရတခုလေးလုံးနေစားမလို့ငါတို့ရခိုင်သတိမှပြပြပို့ဖို့ဆိုကဲရခိုင်ပြည်ကိုကြောညာဖို့အတွက်အောင်းတို့သူပုံပြီးကအင်းနဲ့ ULA တင်းမှအောင်းတို့သူဝန်ပြီးကငါတို့ဖို့စီပုံတခုကို receive ပြီးကပြည်သူကိုရှာပပြီးကြငါတို့နိုင်ငံကြောညာတောင်းကြတောညာဖို့အချိန်ရောင်းနေရငါတို့ဒီစားအေးငါတို့အင်းနေဖို့စီမံငါတို့အောင်းတို့သူပို့ပြီးကြဟောတမလေးရဲ့နောက်တစ်ချိန်ထားပရမဲအင်းနေပါတီနိုင်ငံရဲ့သမတိကိုအောင်းတို့ကိုဖျက်သိမ်းပလိုက်ရခိုင်ပြည်တင်မှာရေဘိကေ ULA ပါတီတင်မှာဝါရခိုင်ပြည်အတွက်အကောဆုံးဥပဒေတစ်ခုကိုရေဆွေးပြည်သူကိုရှာပပြည်သူကိုရှာပပြီးစားနာငါတို့ရခိုင်နိုင်ငံတော်ကိုအတိအလုံးကြော်ညာတောင်းကြကြော်ညာလို့ရနေရလို့နေပဲငါအနေနဲ့နေပဲပရိုဂရမ်လို့ရညနာပိုင်းလို့ကိုစုနိုင်နေနာဇာတိပရောရှောင်းသိင်လေဆက်ပြီးပရောပြီးပါဟုတ်ပါရဲ့ကျွန်တော်အမရန်ကိုခုနကအိုက်ကိုကြီးပို့လာစတဲ့အမတမကျွန်တော်မကရဘူးဆိုလက်ကရလက်အမတမဝန်သားပါရဲ့လူငယ်တရားနဲ့လေသားဒီနေရာမှာကျွန်တော်နိုင်ငံရခိုင်နိုင်ငံသမတိကိုစကေရှေဝေဖန်ခွန်ပြုပါလက်ရှိအခုတိဟင်းနေတဲ့ကိုစကောငေါ်ရောနိုင်ငံရဲ့သမတိဖိတ်တယ်လို့ပြုနေတဲ့လူဒီပုံကိုတိစရခိုင်နိုင်ငံရဲ့သမတိမဟုတ်ပါပမာနိုင်ငံရဲ့သမတိဖိတ်ပါတယ်
ดับบลูสกี้ยันในงานสมัติเอกุกงส่งที่ในงานพัฒนามงกุกรีเลยบ้างราคาเงินเดียวกรงราคาเงินอเมริกาใช้โลทองจ้าละค่ายดูดีไปมุ่งประมาสัวพังลาดูดีมาหิมะประมาลงในที่การนิบินาเลิกบิ๊กแต่พี่จะไปสิคราบุกเกติอสัมบะราคาเงินก็ใช้โลวันลายในงานสมัติมหาบ้าคุณงาจะโนยูเอลีที่มาหิปกุฎิตาแต่เกี่ยมรู้ด้วยกูรันที่ลงตัวที่การนิบิ๊กโนราคาเงินในเรื่องอสัยกูปีบิ๊กได้จ้ะแต่เกี่ยจะโนในงานสมัติไปบ้าแต่ยิ่งมีคนในงานสมัติอเมริกามาอ่านสุจริตบิ๊กราคาอินฟลูเอชเชลวันละสมัครพม่าก็เฟดเรสเฟดเรสคอมมิวนิสต์คอมมูนายดิโมกราซีดิโมกราซีเฟดเรสเฟดเรสนอกจากคอมมิวนิสต์คอมมูนายโซเชียลิสต์ก็โซเชียลิสต์เนี่ยวันละกันดิในงานนี้ลูกศรที่ไปดิยังร้องยับไปในงานนี้สมัติในงานนี้ลูกศรห้องศรที่กูราคาอินบีมาเลยซะคริสต์ศักราชมาปลุกตั้งแต่ลูกที่นั่งก็จะนอนลงเดียวเนี่ยปลาปลาตัวตัวไปพังช่างบาร์เรย์จิ้มจะมาเลยยังน่ารู้จะนอนตะคุเอกเทศในปุ่มบีตะคุตัดดีร้าบาร์เรย์จูบานั่งกรงหัวจะนอนสเปเชียลตัดดีร้าจูบานั่งตอนนี้พี่แกปาเตสตาสุเรปกุกะโอชุกเดชินกาลาไพร์บาร์เรย์ยังจะมาอานาสโตชิกุบาราสุเรปกุซาเอ็มดามาทางโปจูซาไปกับบามายี่เกยัลลาวที่อเมริกันสุรินัยงินจันนัยงานนี่บีเกกูท่านเอาครั้งพูดโลอัติมาพูดถ้าเร่ปาติสตาฮานี่บีเกจ้าชงบีเกวันนู้นเนี่ยว่าด่าโก้แต่กันถ้าเร่ชีกรีบาร์โอกาอันนี้ร้าละข้าสิไพร์จันนัยอะไรบีเกนัยงานโก้กงกงมมวันเนี่ยพูดซะช่องนั่งบาร์เร่ยังกงปาติสตาโอมาเลยตาตู้ยันนัยงานเขายุ่งเช่นนั้นครั้งมู้เนี่ยว่าด่าหิบไปจันนโรเทวดุษย์บุษย์ทรมานนัยมาเลยตัวรักที่ด้านล่างก็สวยวาดันเนี่ยรักใครเป็นคนล้านนี่ไปเลยยังร้องจันโอรักใครเป็นดูรูดยานี่เนี่ยลุงอีดีอันนี้เนี่ยรักใครตัดดูเที่ยวว่างก็บ้าใจมึงทั้งก็บ้าจันโอรู้นับไปมาสูงเลยค่ะแกแต่นาทีก็เอกีฟูดิสันฟูดิเทียนนี่พี่แกจีจะทำมาช่วยไปเนี่ยจันโอรู้รักใครตัดดูมาใส่เสื้อเมื่อไรตัวเนี่ยเมื่อNothing saving. Nothing crossing can be shaking. Present name, not. Jano Diza Nibina. A low layout. Bama Saita, Bama Osho is Sanediza. Su a lolo. Long la bolo. Brooker Shambare. Jesu Jambare. Now soon in a coron in a daddy. Sunipo. Jama Dingle. Tabi. Talon Sunibiba. A song that Biba agree. Oh, buddy. Inika. General.อเมริกาอคริไซอาราคามีเดียราคายบาตาสกาวไวตอกลานี่เดอซีซั่นโกจันเราปาวันสุนิบีกะดิจันเราเอดิตาโกติ่งถะซันเอเคนายากะรีโอดิโกไทโซยิบิตะเกญี่ปุ่นกะโกโซไนโดโกอทูจีซูตินชิบากาวอาราคามีเดียโกอาปิกะดิจันเราปะไรตะดิอาลอง